ချူဖျားကိုရောကိုကျေးဇူးတင်ပါတယ်ကျမရဲ့အပြစ်အတွက်လက်ဝါးကားနိုင်ပါရွေးနှုတ်ပေးခဲ့တဲ့ကြောင့်ကျေးဇူးတင်ပါတယ်ကိုရောဖျားကျမရဲ့နှလုံးသားထဲမှာနေရာယူတော်မူပါကျမကိုသွန်သင်လမ်းပြတော်မူပါအမြဲတမ်းသွေးဆောင်တော်မူပါယေရှုဖျားဟာကျမရဲ့သခင်ဖြစ်ပါတယ်ယေရှုနာမ၌ဆုတောင်းပါ၏အာမင်ကိုသားသမီးတွေကိုလည်းရွတ်ခိုင်းမယ်နော်ဘာလို့လဲဆိုတော့ယေရှုဖျားကိုဖိတ်ခေါ်ခြင်းဟာကိုယ့်အတွက်အာမင်္ဂလာဆိုတော့မဖြစ်ဘူးကောင်းကြီးမင်္ဂလာပဲဖြစ်တယ်ကျမတို့သားသမီးအပေါ်မှာပေးနိုင်တဲ့အမွေကအာမခံချက်ရှိချင်မှရှိလိမ့်မယ်ဒါပေမဲ့ယေရှုခရစ်တော်ဘုရားသူတို့ရသွားမယ်ဆိုလို့ရှိရင်ကျမတို့ပေးတာတဲ့ဘုရားသခင်ကသူ့ထဲမှာအာမခံချက်အပြည့်ရှိစေတဲ့ကြောင့်မလို့အဲ့ဒါပို့ပြီးတော့ကောင်းတယ်။ခေဒီနေ့ကျမတို့နည်းနည်းလေးဆက်ပြီးတော့မှလေ့လာကြည့်အောင်ဆက်ပြီးတော့လေ့လာမယ်။ဒါဆိုကျွန်တော်ကျမတို့တယောက်ချင်းစီတိုင်းတခါတလေကြလို့ရှိရင်เนาะတခါတလေကြလို့ရှိရင်ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ကမဆန်းစစ်မိပဲနဲ့စူးစမ်းဖို့ပဲစဉ်းစားနေကြတယ်ဟုတ်တယ်เนาะဆိုတော့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့ဥတီချက်ကဘာလဲကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့ဥတီချက်ကကျွန်တော်တို့ရဲ့တခင်ကကျွန်တော်တို့ပဲဖြစ်နေသလားကျမတို့ကိုကျမတို့ပဲစီမံနေတာလားဘုရားရဲ့ဥဆောင်မှုကိုကျမတို့ခံယူနေတယ်လဲဆိုတာကိုစင်ကျင်စဉ်းစားမိဖို့အရေးကြီးတယ်ဟုတ်ရနော်တခါတလေကြလို့ရှိရင်အထူးသဖြင့်လူခင်လည်းဖြစ်မယ်ယောက်ျားလေးလည်းဖြစ်မယ်ဆိုလို့ရှိရင်သူတို့ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကသွေးခေါ်တယ်ကြံ့စီတယ်စူးစမ်းခြင်းလုံကြည့်ခြင်းစမ်းကြည့်ချင်အဲ့ဓာတွေကသူတို့ရဲ့အသက်အရွယ်ကြောင့်မလို့ဖြစ်တဲ့အရာတွေဖြစ်တယ်။ကိုယ့်ရဲ့ဖြစ်ချင်တဲ့ဆန္ဒကိုလူကြီးတွေကလမ်းပြဖို့ထိမ့်ပေးဖို့အရန်ခက်တယ်။သူတို့ကစူးစမ်းချင်တယ်လေ့လာချင်တယ်စမ်းကြည့်ချင်အဲ့ဒီအရွယ်ကအဲ့ဒီလိုမျိုးဖြစ်တာကဖခင်တခင်ရဲ့ဖန်ဆင်းခြင်းထဲမှာပါတယ်။ဒါကိုကျွန်တော်တို့ကအပြစ်မြင်ဖို့မဟုတ်ဘူး။ဒါပေမဲ့အရေးကြီးတာကဘာလဲဆိုလို့ရှိရင်ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့เนาะရွေးချယ်မှုမမားဖို့ပဲအရေးကြီးတယ်။ကျွန်မကတခါတလေကြလို့ရှိရင်စာဖတ်ရင်းနဲ့ကြည်နေကော်ဖီတောက်ပြီးတော့မှဒီခွက်ကရုတ်တရက်စာဖတ်ရင်းနဲ့မထချင်တော့တာနဲ့အဲ့ဒီကော်ဖီခွက်ကတောက်ပြီးသွားရင်ကုန်သွားပြီ။အဲ့ဒီကော်ဖီခွက်ကနေကျလာခဲ့တယ်အဲ့ဒီကော်ဖီခွက်ရဲ့ဖင်အရာလေးကစပွဲပေါ်မှာကော်ဖီရေလေးပိနေတယ်ဆိုလို့ရှိရင်ပွေးစိတ်တွေကခဏနေကြရင်လာပြီအဲ့ဒီပွေးစိတ်တွေလာပြီကျွန်မလေးအကျဉ်းချင်းစိတ်ထဲမှာကိုကိုကိုအားမလို့အားမရဖြစ်မိတယ်ငါဘာဖြစ်လို့အဲ့ဒီကော်ဖီခွက်ကြီးကိုအမြန်သွားပြီးမဆေးလိုက်တာလဲကြည့်ပွေးစိတ်တွေကလာပြီဟုတ်တယ်နော်ပွေးစိတ်လာတယ်ဆိုတော့စိတ်ဆိုးပြီးတော့မှအဲ့ဒီပွေးစိတ်ကိုတကောင်ပြီးတကောင်တတ်ပြင်လဲရတာပဲဟုတ်တယ်နော်ဒါပေမဲ့အဲ့ဒီပွေးစိတ်တွေကသူတို့မှာအန်တနာလို့ခေါ်တဲ့အာယုံခံအင်္ဂါရှိတယ်ဟုတ်ရနော်တချို့ပွေစိတ်ကတိတာတယ်တချို့ပွေစိတ်သီးလေးတွေဆိုရင်အကောင်လိုက်တော့မြင်ရတာနည်းနည်းခက်တယ်ဟုတ်ရောသူတို့ရဲ့အန်တနာလို့ခေါ်တဲ့အာယုံခံအင်္ဂါကတွေးဖို့မလွယ်ဘူးအဲ့ဒီအာယုံခံအင်္ဂါရှိတဲ့အဲ့ဒီအကောင်လေးကသူတို့ကဒီမှာမမြင်ရပေမဲ့လို့ဒီမှာအချိုးရှိတယ်ဆိုတာကိုသူတို့မမြင်ရပေမဲ့လို့သူတို့ရဲ့အာယုံခံစားတဲ့အဲ့ဒီအင်္ဂါကရှိနေတော့ခါကြတော့အယုလလူလူရောက်လာတတ်တယ်။စမ်းကြည့်မယုံရင်ဟုတ်ရနော်။ဆိုတော့အဲ့ဒီပရွေးစိတ်တွေကကိုယ့်ရဲ့ကော်ဖီရှိတဲ့နေရာမှာသူလာတာကသူတို့အပြစ်မဟုတ်ဘူးလေ။ဟုတ်ရနော်။အပြစ်ကဘာတူလဲဆိုတော့ကျမကအဲ့ဒီနေရာမှာကော်ဖီကိုပိခိုင်းထားတာကိုဟုတ်ရနော်။ဆိုတော့ကျမတို့ကလူငယ်တွေသွားမဲ့လမ်းကြောင်းကိုသူသွားနေကမှ
没把路抓到来，没抓来路，飘到来，都抓成来，疏散成来，这样子，怎么路个？难路也不来路行，把这抓嘛来，都这样子抓嘛，好多，但是怎么路得力差不多嘞？好了呢，所以怎么路，怎么路，怎么路掉钱是难也，得打来嘛。过夜再这样，都蛮好不？过夜还得打夜。哎呀，过来，怎么路个？三四步路嘞，他看到人家人，过不过？蛮牛的路，好美的啦，过马的啦，来西站嘞。好了喏，咱俩来嘛，把表来路听嘛。蛮多嘞，看那西道嘞，啊，松马，第一前路坡上嘞，蓝子蓝西的嘞路表他嘞，过了啊，高尼路大呗。在外面，穿拉开来呀，没高屋住啦，没有人撇的嘞。大象就那就马路掉钱水单也得打的马嘞，过多钱嘞？哎的南昌，过过过天秋我们亚奶奶哎的哎呀的来西的嘞。大象我也在干吧嘞，喏，我也在干吧嘞。所以我哎啦，我就马路过就马路拿来不来路嘞。我也阿奶在干吧嘞，所以我过过过拿来不来路嘞。好不喏，大象就那就马路掉钱水单也得打的马。哥哥哥，屋上开门走路声音，阿妹人拦妈的嘞。大家，今朝今晚我调亲戚来，也到来嘛。别度过屋上开路声音，阿妈看见是没路，走路阿江边的马心里的米巴尼个毛侬妈咪啊，可多过夜的看，现在看伊他嘞，现在都找么路？耶稣可多拍呀个，过夜的看，现在我看不要都屋上开哪老高嘛，没幸福嗦啦哦。今晚我哪来的宝宝嘞？哎呀，第一天今晚我。他们那新伯路也阿得到，奶奶累了子啊！菲律宾奥瓦拉萨看几栋？阿拜年十栋十累。哎，我原来我哎不爱呀，不如没培养喏。老爷子我问看，老爷子我啥没做啦？我这边的话，这边我得看电话比比。所以过年那个你出来爱的呀个过啥没对比啦菲律宾看机动阿爸也是都是你对啦对也都是我怕这样你过都我改名没有，哥哥哥没听到嘞。我表到母苦父母家，那家了也如果没没白，现在是了也如果难干预。耶稣可以阿片，不要的看的，阿他也嘛靠着母亲的善恶，受过压惊啊，搬东南都我来别伊，好不咯？对啦对啦，好的大路对啦。皮皮真胖没？长啥胖？长啥胖？胖你呀，还苗苗细的。他瞧着胖你的呀吧，来着着，啪啪啪啪啪啪，光啪被拍断了。哎，你老苗拍了心，阿拉阿江胖你不喏？阿江人跟他拍几句的，比阿弟在皮皮真变不了嘛胖没？给，你妈不住张表他了嘞？咱们喏，新宝路噶都过都表表他了，没撇的。对嘛，都表了吧？来是罗先生，你也过路，俺改秘密户哥哥哥没听到嘞。俺表到阿木的库户木噶，老家了阿亚罗哥没没呗。现在是的阿亚罗哥橄榄园，耶稣可瑞阿片。哎呀，这肯定！啊，这一夜嘛，靠着母亲的善恶，受过压惊啊，搬东带西，我来别伊，对不对？阿龙啊，别你家那几辈，看到了？给果然，果然啊，把搬东西比把我别你的来，那拿汤去啊！果然也搬东，果然也搬东啊，把来着了。做搬东。来汤就，噜噜啦啦。
go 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 go好的不要不要我来接受的呢你妈现在你给我忘了我要我来接受的说过路啊都没忘了这么太阳呢给过路啊也蛮难的不要不要吧阿妹所以就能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 ကျွန်တော်တို့ရဲ့လူကြီးတွေအထူးသဖြင့်ခက်နဲ့ရုန်းကန်ပြီးအဆင်ပြေလာတဲ့မိသားစုတွေကြားထဲမှာဆိုရင်အဲ့ဒီလူကြီးတွေရဲ့အဲ့ဒီလိုပြောဆိုတဲ့စကားသံကိုအမြဲကြားရလိမ့်ကျွန်မလည်းအဲ့ဒီအထဲထဲမှာပါတယ်ပြန်ပြီးစဉ်းစားကြည့်တော့ငါစူးစားခဲ့လို့ဒီလိုအဆင်မျိုးရောက်လာတာနော်ဆိုတော့ကျွန်တော်တို့တယောက်ချင်းစီတိုင်းကအဲ့ဒီအသွေးခေါ်တွေရှိတတ်တယ်အဲ့တော့မှန်ဘူးလားလို့ပြောလို့ရှိရင်ယုတ်တည့်ရဲ့ကြည့်ရင်မှန်တယ်ဒါပေမဲ့လို့အဲ့ဒါဖရာရဲ့အကြံစီထဲမှာမပါဘူးဖရာအထဲထဲမှာသူ့ရဲ့ရည်ရွယ်ချက်ကကျမတို့ရဲ့ရည်ရွယ်ချက်နဲ့မတူဘူးလေဟုတ်တယ်နော်ဖရာသခင်ရဲ့အကြံစီကကျမတို့ရဲ့အကြံစီနဲ့မိုးကောင်းကင်နဲ့မြေကြီးกว่าတယ်လို့กว่าတယ်တဲ့သူကကျွန်တော်တို့တယောက်ချင်းစီတိုင်းအထဲထဲမှာသူ့ရဲ့အကြံအစီရှိတယ်သူ့ရဲ့အကြံအစီကိုကျွန်တော်ကနားလည်းမထောင်အားဘူးစင်လည်းမစင်ချင်အားဘူးเนาะကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့ဖြစ်ချင်တဲ့အရာကိုပဲကျွန်တော်တို့ကဥတီပြီးတော့မှကျွန်တော်တို့ဖြစ်ချင်တဲ့အရာကိုပဲစူးစမ်းနေခဲ့တာဟုတ်တယ်เนาะဒီပြီးခဲ့တဲ့ဒီတမန်တော်ရှင်ဘောလို့အခုကျွန်တော်တို့ဖတ်သွားတယ်အဲ့ဒီအပိုက်နှစ်ပိုက်ရဲ့မတိုင်ခင်အရှိအပိုက်ငယ်လေးကနေစပြီးတော့မှကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်အခုမှဖတ်တော့ဘူးအချိန်ကုန်သွားမှဆိုလို့အိမ်စာပေးလိုက်မယ်ဟုတ်ပြီနော်အဲ့ဒီမှာသွားဖတ်မယ်ဆိုလို့ရှိရင်တမန်တော်ရှင်ဘောလို့ကသူကတကယ့်ကိုဒိဋ္ဌိချင်းဖရာသခင်အသုံးပြုတဲ့လူတစ်ယောက်ဖြစ်တယ်ကလေးကသူ့အတူစော့ပစေရတယ်ကစားမရှိဘူးကလေးအတွက်သူစူချင်စူဆော့ချင်ဆော့ကျမတို့ရဲ့အာယုံကအာမနာနဲ့ကလေးကြောင့်မလို့ကိုပရာကိုဖယားထဲမှာနှုတ်ပတ်တော့ပွင့်မယ်တို့ရောလဲတို့ကျမတို့ရဲ့အာယုံမဲ့ကိုတို့ပဲနိုင်မှာမလဲဟုတ်တယ်မလားဆိုတော့တို့အာယုံနဲ့တို့ရှိပြစေကိစ္စမရှိဘူးကလေးဆိုတာကျမတို့နားလဲပေးပြီးသားဖြစ်တယ်ဟုတ်ပြီနော်အာမနာကလေးဟိုတာအာနာနေကျမတို့ဘယ်တော့မှနှုတ်ပတ်တော့နားထောင်ဖြစ်မှာမဟုတ်တော့ဆိုတော့တမန်တော်ရှင်ဘောလူကကဲမမိတလောက်ပြောမယ်ဆိုရင်တမန်တော်ရှင်ဘောလူကပါလေသူဒီတရားဘက်မှာကြည့်မယ်ဆိုရင်ပညာတတ်တယောက်ဖြစ်တယ်ဟုတ်ပြီကဲအမခံရပါပြောရလဲတရားဘက်မှာအရင်ကအပြစ်လွတ်တယ်ပေါ့ तू ကအပြစ်ဆိုတာလုံးဝမလုပ်ဘူးဟုတ်ပြီနောက်ကစိတ်အားကြီးဖရားဘက်မှာစိတ်အားကြီးတဲ့နေရာမှာဆိုရင်မနဲ့မမအောင်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့နည်းနည်းပြန်ဖတ်မှဖြစ်လိမ့်မယ်ဟုတ်ပြီနော်ဆိုတော့ကဲအပိုက်ငယ်၄ရာနေစပြီးတော့မှဖတ်ကြအောင်အဲ့ဒီဖိလိပ္ပိအခန်းကြီး၃အပိုက်ငယ်၄ရာနေစပြီးတော့မှ
สนิทที่เราจะพัฒนาเนาะตัวเลยงาพิลินဒီမှာเนาะခရစ်တော်ဒီငါ့ကိုကိုင်ဖန်းတော်မူ၏ထိုအကျိုးကိုကိုင်မိခြင်းကငါပြေး၍လိုက်သေး၏လို့ပြောတယ်ဟုတ်ပြီเนาะဆိုတော့ဒီနေရာမှာတမန်တော်ရှင်ဘောလူကိုကျွန်တော်တို့နည်းနည်းသိသွားပြီဟုတ်တယ်เนาะတမန်တော်ရှင်ဘောလူကအခုခေတ်နဲ့နိုင်ရှင်ပဲဆိုလို့ရှိရင်သူကယေရှုခရစ်တော်ကိုမယခင်တုန်းကသူကပညာတတ်ဖြစ်တယ်နော်သူတို့ဣသရေလလူမျိုးတွေထဲမှာသူတို့နိုင်ငံထဲမှာအဆင့်အတန်းတွေအမျိုးမျိုးရှိတယ်။နော်ဟေဗြဲလူဆိုတာကအမဒာမကိုအဆင့်မြင့်တဲ့အထဲထဲမှာပါတယ်။နောက်တစ်ခုကကြတော့တမန်တော်ရှင်ဘောလူကိုဖတ်ကြည့်လိုက်တမန်တော်ဝတ္ထုကိုဖတ်ကြည့်လိုက်မယ်ဆိုလို့ရှိရင်တမန်တော်ဝတ္ထုမှာသူကယောမလူလည်းဖြစ်သေးတယ်။ဟုတ်တယ်နော်။ဖြောင့်မတ်ခြင်းအတရားအပြင်ကြည့်မယ်ဆိုလို့ရှိရင်သူကဘာမှပြောစရာမလို့။တရားဘက်မှာကြည့်မယ်ဆိုရင်သူကစိတ်အားတအားကြီးပြီးတော့မှနော်ဖာရိရှဲတယောက်လည်းဖြစ်တယ်။ဖာရိရှဲဆိုတာကိုသိလား။ဖာရိရှဲဆိုတာဘယ်လိုနားလဲလဲ။ဖာရိရှဲဘယ်လိုနားလဲလဲ။ဆရာကြီး။ဖာရိရှဲဆိုတာကျမ်းစာကိုအကုန်တတ်ကျွမ်းထားတဲ့လူ။ကျမ်းစာကိုဖျားတဲ့သူတို့တွေးချင်မှလည်းတွေးလိမ့်မယ်။ဒါတော့အမှမခံဘူး။ဘာဖြစ်လို့လဲဆိုရင်ယေရှုကကြီးကျယ်သူတို့ကိုခုံးဖြူတုတ်ထားတဲ့အုပ်ကူလို့တောင်နိုင်ရှင်ထားတာဆိုတော့ဖာရိရှဲတိုင်းကကျမ်းစာတော့တတ်တယ်။ဖျားတော့ရလားမရလားတော့မသိဘူး။ယေရှုကိုတော့မရတာသိချင်တယ်။ဟုတ်ပြီနော်။ဆိုတော့အဲ့ဒီဖာရိရှဲဖြစ်တယ်။ तू ကကျမ်းစာကိုအကြတာအစားအကုန်သိတယ်။အန်ရွတ်နေတယ်။နော်အဲ့ဒီလိုဖာရိရှဲတယောက်ဖြစ်တယ်။နောက်ပြီးတော့မှဒီသူကယေရှုခရစ်တော်ကိုသိကျွမ်းလာတဲ့အခါမှာကြတော့ဘာဖြစ်သွားသလဲ။သူရဲ့ရှိချင်းသိချင်းအရာအားလုံးကိုသူဘဲအရာကမှယေရှုခရစ်တော်လောက်သူတန်ဖိုးမထားတော့ဘူးဆိုတာကိုတွေ့ရလာတယ်။အရင်တော့သူ့ဘဝရဲ့ရည်မှန်းချက်တွေသူဒီအကောင်းဆုံးလောကမှာအကောင်းဆုံးလို့ပြောတဲ့အဲ့ဒီအရာဟာသူ့ရဲ့ဘဝပန်းတိုင်ဖြစ်ကောင်းဖြစ်နိုင်တယ်။ဟုတ်တယ်နော်။သူ့ရဲ့ပြီးခဲ့တဲ့ဘဝအတ္တကယေရှုခရစ်တော်ကိုမယခင်မှာသူ့ရဲ့ပန်းတိုင်ဒီနော်။ကျမရဲ့ပန်းတိုင်ဒီအမြင့်ဆုံးနေရာနော်ဆရာဝန်ဖြစ်ရမယ်အခုကြိုးပြရမယ်ဘာဖြစ်ရမယ်ညာဖြစ်ရမယ်မိသားစုကိုကူညီပံ့ပိုးနိုင်တဲ့သူဖြစ်ရမယ်ဒါတွေကကျမရဲ့ဘဝပန်းနိုင်ဖြစ်ကောင်းဖြစ်နိုင်တယ်တမန်တော်ရှင်ဘောလူကနော်သူကတရားဘက်မှာဘယ်လောက်ထိစိတ်အားကြီးတယ်လဲဆိုယေရှုကိုယုံကြည်တဲ့လူတွေကိုသူကဘာလုပ်တယ်လဲဆိုလို့ရှိရင်ဖမ်းဆီးနှိပ်စက်ပြီးတော့မှထောင်ထဲမှာထားခဲ့ထားတယ်နော်ဖိလိပ္ပုကခဲနဲ့ပေါက်တတ်ပြီးခံလိုက်ရတာမလားအဲ့ဒီမှာတမန်တော်ရှင်ဘောလူကတက်တည်ထဲမှာပါတယ်ဆို
ဆိုတော့သူရဲ့စိတ်အားကြီးမှုကဘယ်လောက်ထိကြီးတယ်လဲဆိုလို့ရှင်သူတကယ်လဲစ조사ခဲ့တယ်တကယ်လဲတော်တဲ့လူတယောက်ဖြစ်တယ်တချို့တွေကကျွန်မပြောတန်ကြားဘူးတာကဘာလဲဆိုလို့ရှင်တမန်တော်ရှင်ဘောလူရဲ့ဘွဲ့တွေကတဲ့သူတတ်ထားတဲ့ပညာတွေကအခုနဲ့ပြန်ပြီးရှင်မယ်ဆိုရင် PhD နှစ်ခုသုံးခုစာလောက်ရှိတယ်တဲ့ဆိုလိုတဲ့သဘောတရားကတကယ်တော်တယ်ပညာဘက်မှာတအားတော်တယ်ဆိုတာကိုပြောပြတာပဲဖြစ်တယ်ဒါပေမဲ့ तू ကယေရှုခရစ်တော်ကိုသိကျွမ်းတဲ့အခါမှာခတ်သိမ်းသောအရာကို तू မိထားပြီးတော့မှ तू ရဲ့ဘဝရည်မှန်းချက်ကဘာဖြစ်သွားသလဲဆိုလို့ရှိရင်ဖယားရှင်အထဲထဲမှာဖယားရဲ့အကြံစီထဲကဖယားသူ့အပေါ်မှာထားတဲ့အဲ့ဒီအကြံစီက तू ရဲ့ဘဝပန်းတိုင်ဖြစ်သွားတယ်ဆိုတာကိုပြန်ပြီးပြောင်းသွားတယ်ဆိုတာတွေ့ရဒါကြောင့်ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့ပန်းတိုင်ကယေရှုဖယားကကျွန်တော်တို့တယောက်ချင်းစီတိုင်းအပေါ်မှာထားတဲ့အဲ့ဒီပန်းတိုင်ကိုကျွန်တော်တို့ကနားမလဲမချင်းကတော့ခုနအသီးသီးပြောထားတဲ့ပန်းတိုင်ကကျွန်တော်တို့ရဲ့ပန်းတိုင်ဖြစ်မှာပဲဒါကအပြစ်လားမဟုတ်ပါဘူးကောင်းတဲ့အရာပဲအမှန်တမ်းမကောင်းတဲ့အရာဖြစ်တယ်ဒါပေမဲ့လို့အဲ့ဒီပန်းတိုင်နဲ့အဆုံးမတတ်ပဲနဲ့ကျွန်တော်တို့တယောက်ချင်းစီတိုင်းကအဲ့ဒီယေရှုဖယားကကျွန်တော်တို့ကိုထားတဲ့အဲ့ဒီပန်းတိုင်ကိုသိကျွမ်းပြီးတော့အဲ့ဒီပန်းတိုင်ကိုရှေ့မှာထားပြီးတော့ကျွန်တော်တို့အရောက်လှမ်းဖို့ကအဲ့ဒါပိုအရေးကြီးတယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့တယောက်ချင်းစီတိုင်းလောကမှာခဏအသက်ရှင်ရတယ်။ကျွန်မတစ်ခါဝေငှဘူးပြီးတယ်ပြောပြဘူးပြီးတယ်။ဒါပေမဲ့ဒီအခုတစ်ခါပြန်ပြီးထပ်ပြီးပြောပြခြင်းတယ်။ဘာလို့လဲဆိုလို့ရှိရင်ဒီအရာကရုပ်တရက်မြင်ချင်မှမြင်လိမ့်မယ်။ကျမကအေးဝင်ကလေးဝင်ငှတဲ့ဆရာတွေဝင်ငှတာကိုအကျင့်တရားမကနားထောင်ဘူးလေနားထောင်လေနားထောင်လို့ကောင်းလေပထမတစ်ကြိမ်နားထောင်တာဒုတိယတစ်ကြိမ်နားထောင်တာနဲ့မတူဘူးလို့အကျင့်များများနားထောင်လာတဲ့အခါမှာနားလေတာကပို့ပြီးတော့မှကွဲလာတယ်ပို့ပြီးတော့မှနားလေလာတယ်ဆိုတာတွေ့ရတယ်ဒါကြောင့်ဟာ तू ကကေတင်ချင်းအကြောင်းသင်မှာကိစ္စမရှိဘူးလားငါရပြီးသားသိပြီးသားဆိုပြီးကိုယ်နဲ့ပါတီပါတာဒီလိုမျိုးနေမယ်ဆိုလို့ရှိရင်ဒါခမရရဲ့ရွေးချယ်မှုပဲဖြစ်တယ်ဖယားရှင်ရဲ့နှုတ်တော်ထွက်သည်အသက်ဖြစ်တယ်လို့ပြောတယ်အသက်ရှင်တန်ရက်ကဲတော့နှဖက်ချုံဘယ်ဘက်ဖြစ်ဖြစ်ဖြန့်နေကျမကိုလည်းထိတယ်ပြောတဲ့လူလားလဲသူ့အတွက်ကောင်းကြီးဖြစ်တယ်ဆိုတော့ဒါကဖယားသခင်ရဲ့နှုတ်ကပတ်တော်ရဲ့တကူဖြစ်တယ်ဒါကြောင့်ကျွန်တော်တို့တယောက်ချင်းစီတိုင်းကကျွန်တော်တို့ဒီယောဂထဲမှာဖယားရှင်ကကျွန်တော်တို့ကိုလာပြီးပြီးအသက်ရှင်ခွင့်ရတဲ့ဒီအချိန်ထဲမှာလူတိုင်းကကိုယ့်ရဲ့အကြံစီကိုယ့်ရဲ့ယူပါယုံရှိကောင်းရှိလိမ့်မယ်ဒါပေမဲ့ကျမအတွက်ဖယားသခင်ကကျွန်တော်ကိုနားလဲစေတဲ့အရာကကျွန်မခေါ်တော်မူခြင်းမခံရခင်ကျွန်မဒီလောကနဲ့မခွဲခါခင်ဒီခန္ဓာနဲ့ဒီဝိညာဉ်နဲ့မကွဲကွာခင်ဒီလောကမှာကျွန်မလောကပညာသင်ဖို့လည်းအရေးကြီးတယ်မိဘကိုပြုစုဖို့လည်းအရေးကြီးတယ်မိသားစုတာဝန်ကျေဖို့လည်းအရေးကြီးတယ်ကိုယ့်ရဲ့အပေါင်းအသင်းတွေကိုနော်အကောင်းဆုံးကောင်းကြီးဖြစ်စေဖို့အတွက်လည်းအရေးကြီးတယ်အဲ့ဒီလိုအရေးကြီးတကအရေးကြီးဆုံးအထဲထဲမှာကျွန်တော်တို့ဖယားသခင်ရဲ့နိုင်ငံတော်တွေကိုဝင်စားတဲ့အခါကျရင်ကောင်းကင်နိုင်ငံတော်ဝင်စားတဲ့အခါကျရင်အဲ့ဒီအချိန်မှာကျမရဲ့အတ္တတာကဘယ်လိုပုံစံမျိုးရှိစေချင်တလဲဆိုတာကိုနံပါတ်1ပန်းတိုင်မှာထားပြီးအဲ့ဒီအတိုင်းကျမတို့ကကြိုတင်ပြင်ဆင်ဖို့လိုတယ်။တမန်တော်ရှင်ဘောလူကသူအဲ့ဒါကိုနားလည်ပြီးတော့မှသူအဲ့ဒီအတွက်ကိုကြိုတင်ပြီးသူကပြင်ဆင်နေတာ။နော်သူအဖမ်းခံရပြီးတော့မှတမန်တော်ဝတ္ထုထဲမှာဖတ်ကြည့်ကြည့်ပါအဖမ်းခံရပြီးတော့မှသူ့ကိုတရားစီရင်ဖို့အတွက်သူ့ရဲ့တရားကိုကြားနာတဲ့မင်းကြီးနှစ်ပါးအကျိဘမင်းကြီးနဲ့နောက်ဘူးလည်းမသိဖေလိအဲ့ဒီအဲ့ဒီနှစ်ပါးကသူ့ကိုတရားစီရင်ဖို့အတွက်သူ့ရဲ့အကြောင်းကိုကြားချင်လို့ပေါလုကိုတတ်သိခံခိုင်းတဲ့အခါမှာပေါလုကယေရှုနဲ့ပတ်သက်ပြီးတော့မှသူကတတ်သိခံပြီးတော့မှအဲ့ဒီမှာမင်းကြီးတပါးကပြောတယ်လေဆိုရင်ပေါလုနေယူသွားပြီနေတတ်ထားတဲ့ပညာတွေကအလကားဖြစ်သွားပြီနင်းယူသွားပြီလို့သူ့ကိုအဲ့လိုပြောတယ်။တမန်တော်ရှင်မောလူကလူအနေနဲ့လူတွေနားမလည်တော့အောင်တကယ်ကိုတတ်ကျွမ်းပြီးသူ့ဘဝမှာပညာတွေအစုံမှင်ပြီးတော့မှသူ့ဘုရုအတွက်အသက်ရှင်လဲဆိုလို့ရှိရင်ခရစ်တော်အတွက်အသက်ရှင်တယ်လို့အကျမ်းပြင်ခမားနဲ့ကျွန်တော်တို့ကဒီလိုပဲမြင်တယ်။ဒါပေမဲ့သူ့ရဲ့အသက်တာထဲမှာပြန်ပြီးကျွန်တော်တို့သုံးသပ်ကြည့်မယ်ဆိုလို့ရှိရင်သူကသူ့ရဲ့ယူပါယုံသည်ဖယားရှင်ရဲ့အထဲထဲမှာဘူပါဖြစ်ချင်တယ်လဲဆိုတာရှင်းလင်းပြတ်သားတဲ့ယူပါယုံရှိတယ်။
အဲ့ဒါကျွန်တော်တို့နဲ့ကွာခြားချက်ပဲဒီနေ့ကျွန်တော်တို့တယောက်ချင်းစီတိုင်းကနေဖို့ညစာဖူလုံဖို့လောက်ပဲကျွန်တော်တို့ကယူပါယုံထားတာလားကျွန်တော်တို့မိသားစုအတွက်ပဲကျွန်တော်တို့ကယူပါယုံထားတာလားအဲ့ဒါမထားရဘူးမဟုတ်ဘူးနော်အဲ့ဒါဒီအခြေခံကျွန်တော်ထားမယ်ကျွန်တော်ရဲ့ဘက်တော့မှမပြောက်ပြက်ရမယ်ယူပါယုံသည်ကျွန်မဒီခန္ဓာကိုယ်ရဲ့ကနေထွက်သွားတဲ့အခါကျရင်ဖျားရှင်ရှေ့ရောက်တဲ့အခါကျလို့ရှိရင်ကျွန်မဘာဖြစ်ချင်တယ်လဲဆိုတာကိုယူပါယုံထားတယ်နော်ဥပမာကျွန်မကအခုတော့ဘာကိုခံစားမိတယ်လဲဆိုလို့ရှိရင်ဒီထိုင်းနိုင်ငံမှာတို့ကျန်းမာရေးနဲ့ပတ်သက်ပြီးတော့မှတို့ health insurance ထားထားတယ်အာမခံချက်ဟုတ်တယ်နော်ကျန်းမာရေးကုသမှုစရိတ်နဲ့ပတ်သက်ပြီးတော့မှအာမခံချက်ထားထားတာရှိတယ်ကျွန်မနားလည်သလောက်ပြောရလို့ရှိရင်အဲ့ဒီအာမခံချက်နေရာမှာစရိတ်အမျိုးမျိုးရှိတယ်ဟုတ်တယ်နော်ကျွန်မတို့ကျောင်းမှာကျွန်မတို့ကိုပေးတဲ့ဟာ2000တန်ရှိတယ်4000တန်ရှိတယ်တစ်နှစ်ကိုအဲ့ဒီမှာ2000တန်ကွာသွင်းမယ်ဆိုလို့ရှိရင်တကယ်လို့ကိုနေမကောင်းဖြစ်လို့ရှိရင်ဆေးရုံမှာဈေးခန်းမှာတစ်ခါသွားပြရင်လိုအပ်တဲ့စာရွက်စာတမ်းတွေအကုန်ယူလာခဲ့သူတို့ဟို200လားမသိဘူးပြန်ပေးတယ်ဟုတ်တယ်နော်အဲ့ဒါ2000တန်ဆိုလို့ရှိရင်တကယ်လို့4000တန်ခမားကယူထားတယ်ကျမကယူထားတယ်ဆိုလို့ရှိရင်ကျမတစ်ခါနေမကောင်းဖြစ်လို့သွားပြရင်ကျမကို400ပြန်ပေးတယ်ဟုတ်တယ်နော်ဘာလို့ဆိုကိုအိတ်ဆိုက်ရတာတတ်တာသွားတာပေါ့ဟုတ်ရနော်အဲအဲ့ဒီလိုပုံစံမျိုးနဲ့ तू ကသွားတယ်တချို့တွေကကြာကျမတငယ်ချင်းက तू ကအပြင် private ရဲ့အာမခံကိုယူထားတာသူတို့ကကြီးပူကြီးတယ်ဒါပေမဲ့နေထိုင်မကောင်းဖြစ်ရင်သူတို့ရဲ့ပြန်အန်းစရိတ်ကလည်းပို့ပြီးတော့မှများတယ်တအားကိုများတယ်ဒါကြောင့်ကျွန်တော်ကျမတို့တယောက်ချင်းစီတိုင်းကတချို့တော့သူတွေကအဲ့ဒါကိုကောင်းကောင်းနားလေတဘောပေါက်တော့မလုပ်တယ်လဲဆိုလို့ရှိရင်အာမခံကြီးကိုများများထားတယ်ဟုတ်တယ်နော်ဘာလို့လဲဆိုရင်ဘာဖြစ်လို့ပတ်စံပေါ်လို့သွားအပ်တာလားမဟုတ်ဘူးပြန်ရမယ့်အချိုးကကြီးလို့သွားအပ်တာပဲဖြစ်တယ်ဘာလို့လဲဆိုအဲ့ဒီအရာကိုသူကနားလည်နေလို့ဒီလိုသဘောမျိုးပဲကျွန်တော်ကျမတို့တယောက်ချင်းစီတိုင်းအထဲထဲမှာဖျားရှင်အထဲထဲမှာရှိနေတဲ့ကျမတို့ရဲ့အချိုးဟုတ်မလားကျမတို့ရဲ့အကျိုးကအမှန်တမ်းကြီးတယ်အခမားနဲ့ကျွန်တော်ရဲ့ရွေးချယ်ရင်ရွေးချယ်သလောက်အဲ့ဒီအရာကကျမတို့အပေါ်မှာဖះရှင်ကပြင်ဆင်ပေးထားတဲ့အရာဖြစ်တယ်ဒီကနေ့ကိုယ့်ရဲ့ဇာတိတဘောကိုလုံးဝမငင်းပယ်ချင်ဘူးဇာတိဆိုတာငင်းရတာအမှန်တမ်းခက်တယ်နော်လောကမှာအခက်တကအခက်ဆုံးကကိုယ့်ရဲ့ဇာတိကိုငင်းပယ်ဖို့အခက်ဆုံးဖြစ်နိုင်တယ်လို့ကျွန်မထင်တယ်ကိုယ့်ရဲ့ဇာတိကအာဆုံးမရအမတန်မှခက်တယ်ငင်းပယ်ရတာအမတန်မှခက်တယ်အဲ့ဒီဇာတိကိုငင်းပယ်ပြီးတော့မှဖះရှင်ရဲ့ဇာတိဝိညာဉ်ဇာတိနဲ့ तू ကအသက်ရှင်စေချင်တာကျွန်တော်တို့ကလူဇာတိအပြင်အဖေကလည်းလူအမေကလည်းလူအဲ့လိုလူကနေမွေးလာခဲ့တဲ့လူဖြစ်တဲ့တော့ကြလူဇာတိအပြည့်ရှိတယ်ယေရှုခရစ်တော်ဖခင်ကလောကမှာကျွန်တော်တို့အတွက်လာပြီးတော့မှလူဇာတိခံပြီးအပြည့်အတွက်တရားစင်ချင်းခံတဲ့အဲ့ဒီချိန်တုန်းကသူကမာရိနဲ့တန်ရှင်တော်ဝိညာဉ်တော်အပြင်ဖြစ်လာတဲ့တရားမှာတရားရခိုင်နှုံးလူတရားမှာတရားရခိုင်နှုံးတော့ဖခင်သူ့မှာအပြည့်ဆိုတာရှိလားရှိလားအပြစ်ဆိုတာသူ့စီမှာမရှိတဲ့အပြစ်အပြစ်ဆိုတာဘာလဲဆိုတာကို तू နားမလဲဘူးပဲဟုတ်ပြီနော်ယေရှုခရစ်တော်ဖခင်ကကျမတို့ကိုလူဇာတိအပြင်ဒီဇာတိခန္ဓာကိုအပြင်အသက်ရှင်စေချင်တာမဟုတ်ဘူးကျမတို့ကိုဖခင်ရဲ့ဇာတိအပြင်အသက်ရှင်စေချင်တာပဲဖြစ်တယ်အဲ့ဒီဖခင်ရဲ့ဇာတိအပြင်ကျမတို့အသက်အခုရှင်နိုင်မယ်ဆိုလို့ရှိရင်ဖခင်ရှင်ထဲထဲမှာဝင်စားဖို့အတွက်အခုခမည်းအစဉ်သင်ဖြစ်တယ်အချိန်မရွေးအစဉ်သင်ဖြစ်တယ်အချိန်မရွေးဖခင်ရှင်ထဲထဲမှာသွားလာလို့ရတယ်မောရှင်ရဲ့အသက်တာကိုကြည့်ကြည့်အောင်သူကအသက်ဘလောက်မှာဖခင်ရဲ့အမှုဣတရေလလူမျိုးကိုစပြီးခေါ်ဆောင်လာတယ်80ကျမပဲသူကခေါ်ထုတ်တယ်ဆိုတာကိုတွေ့ရတယ်သူအသက်40မှာဘာဖြစ်တာလဲ
ถั่วปี้อ่ะล่ะอะแต่40ไม่ทันกินน้องอ่ะดูบาลงเหมือนโหลทีนี่ชื่อตะเนี่ยปัญญาฤาโอตีนเลยล่ะอมเลย तू อ่ะนอนตะเฉยญาติเห็นตัวบะยินเพ็ดล่ะมาเลยบะยินเนี่ยเมียโอบะยินเพ็ดล่ะมาสรุปบะยินนั้นหนอเเละมาณีๆเเละ तू เตี่ยวก็บาเพ็ดล่ะแหละล็อกအောက်ချုံမှုပညာတွေရှိတဲ့ရှိထိုက်တဲ့ပညာတွေသူအကုန်သင်နေတာအဲ့ဒီအရာတွေကလူမြင်မဲ့ကြည့်မယ်ဆိုရင်အရေးမကြီးဘူးလားအရေးကြီးတာပေါ့ကိုယ့်ကိုယ်ကိုချမ်းသာကြွယ်အောင်အလုံးလုံးဘုရားအရေးမကြီးဘူးလားအရေးကြီးတာပေါ့ဒါပေမဲ့ဖယားရှင်အထဲထဲမှာအဲ့ဓာတွေကမပြည့်စုံသေးဘူးအဲ့ဒါနဲ့သူ့ကိုဘာလုပ်လိုက်တာလဲတောဟင်းကိုပို့ပြီးအနှစ်40ကြာဖယားရဲ့ဇာတိကိုဝန်ခံပြီးအသက်ရှင်တော့အနှစ်40ကြာတင်သင်ခဲ့ရတယ်။ तू အသက်80ပြည့်တဲ့အခါကျမှဖယားကသူ့ကိုခေါ်တဲ့အခါမှာ तू ကဘလို့ဖယားကိုညင်းတယ်လဲ။ကျွန်တော်မလုံနိုင်ပါဘူး။အရင်ဆိုရင်ကျွန်တော်လုံနိုင်တယ်။ငါလုံနိုင်လို့ဘာဖြစ်လဲ။အဲဂုတ်တို့လူနဲ့ဣန္ဒြေကလူနှစ်ယောက်ရံဖြစ်တဲ့အခါဘာဖြစ်တာလဲ။အဲဂုတ်တို့လူကိုတပ်ပစ်လိုက်တယ်။အမေငါလုံနိုင်တယ်ဆိုတာကိုပြချင်လို့ तू အဲ့ဒီလိုမျိုးလုပ်တာပေါ့။အခုကျတော့ဖယားကသူ့ကိုခိုင်းတာတော့ तू ကဘာပြန်ပြောတာလဲကျွန်တော်မလုံနိုင်ဘူးတခြားလူလုံနိုင်လို့ပါစေ तू ဘာမှမဟုတ်တော့ဘူးဆိုတာကို तू သိသွားတာဟုတ်လားနော်ကျွန်တော်တော့ပြောင်းချင်းစီတိုင်းငါกว่าငါตะกว่ากว่าตะคุกๆกว่าနေသေးတယ်ဆိုတွေ့กาละปัดลงก็တော့ဖယားကအလုံးလုံးလို့မရသေးဘူးလို့ جماعه ဒီလိုပဲမြင်တယ်နော်အဲ့တော့ကျွန်မကအခုတော့ဖယားကောင်းကြီးခံစားရတယ်ဟာလားဗာလဲဆိုလို့ရှိရင်ဖယားထဲမှာตาွေနားလေခွင့်ရကျွန်မကစာတွေဖတ်တယ်အဲဒီနေ့အတန်းထဲမှာဆွေးနွေးမယ့်အရာကတော့ငါကတော့ဖတ်ပြီးသားဆိုတော့ငါကတော့ဆွေးနွေးနိုင်မယ်လို့ထင်တာဗောနော်ငါတလောက်ဆိုရင်နည်းနည်းပါးပါသိမယ်လို့စိတ်မှာကိုယ့်ကိုယ်ထင်နေဘေကလာတော့ထိုင်ပြီးဆွေးနွေးတဲ့ကိုယ်သိတဲ့အရာလေးကဟုတ်ပင်လေကြီးကြီးတယ်မှာတီးတီးလေးစဉ်းစားကြည့်အဲ့လေကျွန်မဘာသိလိုက်တယ်လဲဆိုတော့ငါနားလေဟိုကငါဘာမှမသိသေးပါလားဒါကိုကိုနားလေဟိုပဲအေးချီတယ်ကျွန်မသိတာနည်းနည်း तू သိတာနည်းနည်းနဲ့ကျွန်တော်ကျွန်မတို့တယောက်ချင်းစီနဲ့အားလုံးပေါင်းပြီးတဲ့အခါကျတော့ဘာဖြစ်သွားလဲဖယားကအလုံးလုံးလို့ရသွားတယ်ငါသိတယ်ဆိုပြီးငါကောင်ကတင်းခံနေတဲ့ရွေးကာလပတ်လုံးကတော့ငါတိချင်းအရာနဲ့ပဲကျေနပ်ပြီးအဲ့ဒါနဲ့ပဲပြေဝပြီးအဲ့ဒီရဲ့အကျိုးကိုပဲခံစားမှာပဲဖြစ်တယ်။အော်ငါဘာမှမသိပါလား။ဖယားရှင်ကငါ့ကိုတွန့်တင်ဖို့ဘယ်လောက်ထိအရေးကြီးတယ်လဲဆိုတာကိုဒီနေ့ကျွန်တော်ကျွန်တော်တယောက်ချင်းစင်သိဖို့လိုတယ်။အဲ့ဒါကိုတမန်တော်ရှင်ဘောလူကဒါတွေကိုသူကကောင်းကောင်းနားလည်တာ။နော်မောရှေကဒါကိုသူကကောင်းကောင်းနားလည်ပြီးသွားတဲ့အခါကျတော့မှဖယားကအသုံးပြုလို့ရသွားတယ်။ဒါကြောင့်ဒီနေ့ကျမတို့ကိုကျမတို့ဥဆောင်ပါလား။ဖယားကိုဥဆောင်ခိုင်းပါလား။သိခက်ပါတယ်ဆိုတော့ကိုယ့်ရဲ့ဇာတိတဘောကိုညင်းပယ်ခြင်းဖြုတ်ကနေညင်းပယ်ဖို့ဆိုတာကမဖြစ်နိုင်ဘူး။ကျမလုံးဝမဖြစ်နိုင်ဘူး။ကျမတို့ကိုကျမတို့ချော့ရတယ်။တခါကလေးကျရင်ကိုယ့်ကိုယ်ကိုအားပေးရတယ်ကိုကိုကိုချီးမြှောက်ရတယ်အော်ငါဒါလေးကိုကိုညင်းပယ်နိုင်ပြီအော်ဒါလေးကိုငါတီးခံနိုင်အေးဒါဆိုလို့ရှိရင်ငါ့ကိုငါချီးမြှောက်ရမယ်အော်ငါတော်တယ်မစိုးတော့ဘူးအရင်အားထက်စားလို့ရှိရင်ငါနည်းနည်းလေးတီးခံမှုရှိလာပြီဟုတ်ပြီနော်ဟိုနေ့ကရှင်းကကျွန်မကိုမေးထားတာ3-4ပတ်လောက်ရှိပြီဆရာမညင်သက်ချင်းဆိုတာပါလေအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှကျွန်မကမတင်သေးတာပါလဲဆိုရင်ငိန်သက်ချင်းကကျမရဲ့အထဲထဲမှာအပြည့်ဝမရသေးဘူးကျမထဲမှာကအပြည့်လူနေသေးတာမလို့ကျမမတင်သေးတာပဲဖြစ်တယ်ဖယားရှင်ထဲမှာကျွန်မအဲ့ဒီငိန်သက်ချင်းနဲ့ပတ်သက်ပြီးတော့မှအမြဲတမ်းခံစားဖို့ဖယားရှင်ထဲမှာဆုတောင်းနေကျမမနေ့ကအကြီးအကျယ်ရှုံးသွားတယ်ဆိုတာကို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 ဖယားရှင်မှာဝန်ခံလိုက်တယ်ကိုတော့ကျမရှုံးပြန်ပြီအဲ့ဒါပါလဲဆိုတော့ဆရာမြတ်ထွန်းကသူကမနေ့ကသူမြကြီးနားကနေပြီးတော့မန္တလေးကိုလေရင်နဲ့ပြန်လာမယ်တဲ့နော်လေရင်ကလည်းပြုတ်ကျထားတာမကြသေးဘူးဆိုတော့စိတ်ကပူလိုက်တာပမာပြေးလေရင်အချိန်ကလည်းမမှန်သေးတဲ့အတိုင်းဆိုတော့ဒီအချိန်မှာသူပဲရောက်နေပြီဆိုတော့ကိုကလည်းသိတယ်ဒီအချိန်မှာလေရင်ပေါ်မှာရှိနေမယ်ဆိုတော့လည်းသိတယ်
မမန်မလေးရောက်လို့ရှိရင် message ပို့လိုက်ပါဆိုပြီးတော့မှသူ့ပြောထားတယ်အဲ့ဒီဒီအချိန်မှာလေရင်တကယ်ဆိုရင် तू ကလေရင်တက်မဲ့အချိန်ကဆက်တနာကြီးခွဲမြစ်ကြီးနားနဲ့မန္တလေးကမတကာစီးရရင်တနာကြီးခွဲလောက်ပဲစီးရမှာပေါ့ဟုတ်တော့နော်17ခွဲဆိုရင်17တနာကြီးလောက်ဆိုရင်ရောက်တော့မယ်လို့ကျွန်မစိတ်ထဲမှာအဲ့ဒါလို့ခန့်မှန်းတာပေါ့နော်ဒါပေမဲ့ message ကမရောက်သေးဘူး2နာရီနဲ့18မိနစ်လောက်ကြာမှပဲ message ကဝင်လာတယ်ကိုကစာဖတ်နေတာမငြိမ်တော့ဘူးကိုရေဘာဖြစ်နေလဲမသိဘူးစိုးရိမ်တာစိုးရိမ်တာငြိမ်သက်ခြင်းမရောက်ကနာကိုမငြိမ်ဟိုနားသွားဒီနားသွားဒီနားသွားဟိုနားသွားလဲဆိုတော့အာဖုန်းထဲမှာကြည့်လိုက်တော့ဖုန်းဆက်ဖို့ကြတော့ဖုန်းဘေးကကုန်နေရယ်ဆိုင်သွားဆိုင်သွားပြီးဖုန်းဘေးသွားဖြည့်ပြီးတော့မှအပေါ်တက်လာတဲ့ခါနေဟာငါခဏစောင့်ကြည့်အောင်မယ်ဆိုပြီးအိမ်အော်လဲရောက်ရော message ကဝင်လာမန္တလေးရောက်ပြီဆိုအော်ဖရာတခင်ဒါပဲအဲ့ဒီအချိန်မှာကျွန်မဘာစဉ်းစားလိုက်မိလဲသိလားငါရှုံးသွားပြီရှုံးသွားပြီငါဖရာထဲမှာငြိမ်သက်ခြင်းမရှိပါလားငါဖရာကတတ်နိုင်တဲ့အရှင်ဖြစ်တယ်ဆိုဘာမှလဲနင့်နှုတ်ကဝန်ခံထားတဲ့အရာဒီရှုံးသွားပြီရှုံးသွားပြီဒါကြောင့်ကျမရဲ့အသက်တာထဲမှာအဲ့ဒီလိုမျိုးပေါ့နော်ကိုယ့်ကိုယ်ကိုဖရာရှင်တော်အမြဲတမ်းခံစားနေအဲ့ဒီအချိန်မှာစိတ်ကအေးအေးဆေးဆေးဖြစ်တော့လူကပင်ပိုင်းခဏလေးအိတ်သွားတာသူကစာတစ်နေ့လုံးဖတ်နေတော့ကကြာအာညောင်းပြီးတော့အာယုံလည်းမထည့်နိုင်တော့အဲ့နဲ့ခဏအိတ်ပြောသွားပြီနိုးလာတဲ့အခါမှာဟာစိတ်ငြိမ်ငြိမ်တက်တက်နဲ့အိတ်ပြောသွားပြီးနိုးလာတဲ့အခါမှာစိတ်ကြည်ကြည်လင်လင်နဲ့ပြတ်တော့ခါကြတော့ကျမခေါင်းကရုတ်တရက်ဘာရောက်လာတယ်လဲဆိုလို့ရှိရင်တမန်တော်ရှင်ပေသူထောင်ထဲမှာခရူခရောနဲ့အကြီးကြီးအိတ်နေတဲ့အခါမှာဟုတ်လားနော်ကောင်းငင်တမန်ကလာပြီးတော့မှထထထထဆိုပြီးသူ့ကိုအပြင်ထောက်သွားတာဟုတ်လားနော်ပေသူကအဲ့ဒီအချိန်မှာခရူခရောအိတ်နိုင်တာကသူကမနေ့ပြန်ဘာလုပ်ခံရတော့မလဲသိလားအသက်ခံရတော့မှာတမန်တော်ရှင်ပေသူကထောင်ထဲမှာခရူခရောနဲ့အိတ်နေတဲ့ကောင်းငင်တမန်ကလာပြီးတော့မှနိုးယူရတဲ့အခြေအနေမျိုးဖြစ်တယ်โอ้ง่าตัตตาก็ตลอดหลูได้ล่ะเว้ยตลอดหลูได้ล่ะเว้ยสรเอาจํามากองๆตบออกนาเลยไล่ได้สิ้นซ่าจ่ายอ่ะอ๋อจํามารู้เตี่ยวชินสิได้กูกูกูสิ้นชินจ่ายอ่ะกูเป็นมาชื่อตะเลยกูเยอณีทาเนาะตมันเนาะရှင်โบลูกอ่ะพญาရှင်เนี่ยมา तू ชินชินเล่นๆ見ได้ขาจ้ะတော့ตู้เยอัตถ์ရှင်ชิงอ่ะอคุบวะอตั่ติมะกะบู่ तू ဖယားကိုရွေးချယ်ပြီးအသက်ရှင်ခဲ့လို့เนาะတမန်တော်ရှင်ပေါ်လူရေးခဲ့တဲ့ဩဝါဒစာဘယ်နှဆောင်ရှိမယ်လို့ထင်တယ်အများကြီးပဲတမန်တော်ရှင်ပေသူကတစ်ပေနှစ်ပေဟုတ်ရောเนาะရှင်ယောဟန်ကတစ်ယောနှစ်ယောသုံးယောဟုတ်ရောเนาะကျန်တဲ့ဟာတွေကဘယ်သူရေးအများအားဖြင့်ဒီတမန်တော်ရှင်ပေါ်လူကရေးခဲ့တာတမန်တော်ရှင်ဘောကယေရှုကိုရွေးချယ်ပြီးအသက်ရှင်ခဲ့တဲ့အခါမှာသူ့အတွက်တင်အကျိုးရှိတာမဟုတ်ဘူးအခုကျမတို့အတွက်ဘယ်လောက်အကျိုးရှိတယ်လဲစဉ်းစားကြည့်စမ်းဖခင်တခင်ထဲမှာကျမတို့ကိုကျမတို့ညင်းပယ်ပြီးတော့မှကိုယ့်ရဲ့ဇာတိတဘောကိုညင်းပယ်ခုနကျမပြောတယ်လို့မျိုးဖခင်ထဲမှာညင်သက်ချင်းရဖို့ဆိုတာတူတူလေးကနေအရင်စအောင်တူတူလေးကနေအရင်စကိုလင်းကိုအမြဲတမ်းဥပမာယူပြီးပြောတယ်လို့အဖားကြီးကတီတီလေးစိတ်ဆိုးအောင်လုပ်ရင်တီးခံလိုက်။နည်းနည်းကြီးကြီးလေးစိတ်ဆိုးအောင်လုပ်ရင်နည်းနည်းထပ်တီးခံလိုက်။နောက်ကျရင်ကိုဟာကိုစိတ်ဆိုးခြင်းအောင်ကို့ဘောဘာမှမဆိုင်တော့အဆိုးမရတော့။ဒါကြောင့်ကျမတို့ကဖယားရှင်တဲ့မှာဖယားနဲ့သူအသက်ရှင်ခြင်းကိုယခုကျမတို့ကိုယ်တိုင်ခံစားဖို့အရေးကြီးတယ်။ကျမတို့ရဲ့ယူပါယုံကိုကျမတို့ရဲ့ဒီနေ့ထားတဲ့ယူပါယုံအသီးသီးပြောထားတဲ့အဲ့ဒီယူပါယုံထက်ငါဒီခန္ဓာကိုကနေထွက်သွားရင်ငါရဲ့နေရာဖယားရှင်တဲ့ထဲမှာငါရဲ့နေရာဘယ်နေရာလဲဆိုတာကိုရှင်းရှင်းလင်းမြင်ပြီးအဲ့ဒီယူပါယုံကိုယေရှုအော်တမန်တော်ရှင်ဘောလူပြောတယ်လို့ငါကင်မိပြီလို့မမှတ်ပြင်မယ်လို့ तू ကပါလဲအဲ့ဒီပန်းသုံးနိုင်ကိုအယောက်ဖမ်းနေဘယ်နေ့ထိလဲမသိမချင်းဖယားရှင်ကကျွန်တော်တို့ကိုမခေါ်မချင်းကျမတို့ကလောကမှာအသက်ရှင်နေဆိုတာကကျမတို့ရဲ့အတ္တကြိုတင်ပြင်ဆင်ဖို့ဖြစ်တယ်။ဖယားရှင်ထဲမှာကျမတို့ကြိုတင်ပြင်ဆင်ပြီးတော့မှအချိန်ယူဖို့ပဲဖြစ်တယ်။ဒါကိုတချို့တော့လူတွေကသတိမထားဘဲနဲ့ငါအချိန်ငါပိုင်တယ်ငါခန္ဓာကိုယ်ငါလှုပ်ချင်တာလှုပ်ငါသွားချင်တာသွားမယ်။အဲ့ဒီလိုခမည်းနဲ့ကျွန်တော်တို့အဲ့ဒီလိုစဉ်းစားမယ်ဆိုလို့ရှိရင်ခမည်းရဲ့စူးစမ်းမှုခမည်းရဲ့ရလာပဲဖြစ်လိမ့်မယ်။
ကျွန်တော်တို့ကိုကျွန်တော်တို့ညင်းပယ်ပြီးတော့ခရစ်တော်ကိုကျွန်တော်တို့နေရာပေးမယ်ဆိုရင်ခရစ်တော်မှာထားတဲ့ယူပါယုံကကျွန်တော်တို့ရဲ့ဘဝပန်းတိုင်ဖြစ်သွားလိမ့်မယ်ဆိုတာဟိုနေ့ကတက်တည်ခံချင်တယ် sorry အချိန်10မိနစ်ကျော်သွားတယ်ဖခင်ရှင်တယောက်ချင်းစတိုင်းကောင်းချီးပေးပါစေ amen